Hello အားလုံးမင်္ဂလာပါဗျအမလီဖာယာ knowledge share နေမှာကျူဆိုပါတယ်ဗျတုတ်ကွေးသွားလို့3ရက်လောက်နားလဲရတယ်ဒီနေ့မှလုပ်ပြန်စရမယ် Okay CA20 plus ဒါလေးကတော့တော်တော်များများရင်းနှီးပြီးသားပါအထူးမိတ်ဆက်ပေးကြမလို့ပါဘူးကျွန်တော်တပည့်လေးတယောက်ကတူအောင်မောင်းနေတယ်ဆိုလို့အလုံးကျွန်တော်ဝယ်လာတဲ့အလုံးလေးပါအခုကတော့တူအောင်စတင်အားလုံးချပြီးသွားတယ်ကျွန်တော်တို့သူ့မှာပါလာတဲ့ arrow power လို့ခေါ်တာပေါ့ power အတုလေးပေါ့အဲ့ဒါလည်းပဲအားလုံးလဲပြီးသွားပါပြီကျွန်တော်တို့2080တွေမှာပေါ့နော်ပါလေးပါတာရှိတဲ့ဒီမှာ arrow လေးတွေပြထားတဲ့ပုံစံလေးတွေပေါ့အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ power တွေကဘာမှအလုံးမလုံးတဲ့ power တွေကိုထည့်ပြီးတော့ကြောင်းထားခြင်းဖြစ်ပါတယ်ဒါကတော့2080မှာတော်တော်များများပါလေးပါတာရှိပါဒီပုံစံတိုင်းလာတဲ့အလုံးတွေတော်တော်များများကတော့တော်များများမအလုံးတိုင်းမှာဒီပုံစံတိုင်းလာတဲ့အလုံးတွေက arrow power တွေပါလေးရှိပါတယ်ဒါလေးတွေကိုလည်း audio ညီကိုတွေအားလုံးတည်ထားဖို့လိုအပ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ power တစ်လုံးမှာ base collector emitter ပေါ့နော် connection တွေရှိနေရမှာပေါ့ဘာ connection မှမရှိပါဘူးဘယ်လိုပဲတိုင်မီတာဘယ်လိုပဲတိုင်မပြပါဘူး no connection မှာဒါဆိုရှင်ကျွန်တော်လုံးဝဘာမှအလုံးမလုပ်တဲ့ power တွေဆိုတော့တွေ့ရတယ်ပေါ့နော်ဒါဆိုကျွန်တော်တို့ဒီမှာတစ်ဖက်ကိုတစ်ချမ်း၄လုံး၈လုံးပေါ့တစ်ချမ်း၈လုံး16လုံးပါပါတယ်ဒါလေးတွေကိုလည်းသိဖို့လိုပါတယ်ဗျနောက်တစ်ခုက2အောင်မောင်းတဲ့ပြဿနာပေါ့ဒီတုံးတွေကိုကျွန်တော်18လုံး2အောင်မောင်းလို့ရတယ်လို့ပြောတဲ့အုပ်စုနဲ့မရဘူးဆိုတဲ့အုပ်စုတွေအများကြီးတွေ့ရတယ်ပေါ့နော်တော်တော်လေးအငင်းခုန်ရှိကြတယ်ပေါ့ဒါလေးနည်းနည်းလေးပြောချင်ပါတယ်တူအောင်မောင်းတဲ့ခါမှာတူအောင်မောင်းလို့မရတဲ့အကြောင်းရင်းတွေရှိတယ်လို့တူအောင်မောင်းတဲ့ခါမှာရတဲ့အကြောင်းရင်းတွေလည်းရှိပါတယ်ဗျဒါလေးကိုခွဲခြားပြီးတော့ကျွန်တော်တို့နားလည်တဖို့လိုပါတယ်စပီကာတစ်လုံးမှာလည်းသူတို့ရေးထားတဲ့ watt တိုင်းမထွက်တယ်လို့အမီဖာတစ်လုံးမှာလည်းသူတို့ရေးထားတဲ့ watt တိုင်းမထွက်ပါဘူးဒါကအခြေခံကြကျွန်တော်တို့တည်ထားဖို့လိုပါတယ်ဗျနံပါတ်1ကစပီကာကိုရွေးချယ်ရပါမယ်ကိုတူအောင်မောင်းတဲ့ခါမှာကိုယ့်စပီကာဘာအမျိုးအစားတွေလဲဘယ်လိုဖွဲ့စည်းတည်ဆောက်ထားတယ်ပါမူတည်ပါတယ်ကျွန်တော်တို့ SA စပီကာတွေ GMB စပီကာတွေပေါ့ထိုင်းရထုတ်တဲ့စပီကာမာတင်းနေဆိုလို့ရှိရင်တော့တူအောင်မောင်းတာမတင်တော့ပါဘူးဒါလေးကိုသိဖို့လိုပါတယ်โอเคပါအကြောင်းအရင်းအဖြစ်မှန်ကိုသိပြီးအသုံးချနိုင်ကြပါစေโอเคအားလုံးကျေးဇူးပါ